အားလုံးပဲမင်္ဂလာပါခင်ဗျာကျန်းပတ်မရောက်နိုင်တဲ့တွေ့ဆုံရဲ့ထိုင်းနိုင်ငံသားရဲ့ဝင်ကြီးနေပြည်တော်ကိုနေချင်းမြန်လာရောက်ခဲ့ပြီးအာဆီယံနိုင်ငံသားရဲ့စီးပွားမတိုင်မီလာရောက်ခြင်းဖြစ်ကနောက်ဆုံးခီးစဉ်လေးဖြစ်တယ်လို့ဆိုခဲ့တဲ့တဲ့တင်နဲ့ရေသာရှင်မြို့ပေါ်ရှိလာဝကယုံကိုဖောက်ခွဲတိုက်ခိုက်မှုစစ်သားနှုတ်ဦးတည်ဆုံကြောင်းစစ်ကောင်စီရဲ့နေပြည်တော်ကိုတံပြန်ထိုးစစ်အတွက်ပြင်ဆင်နေပြီလို့ KND ရဲ့ဥက္ကဋ္ဌခွန်ဗီတိုကပြောကြားလေးတဲ့တဲ့တင်ကိုတင်ဆက်ပေးပါရစေကျန်းပတ်မရောက်နိုင်တဲ့တွေ့ဆုံရဲ့ထိုင်းနိုင်ငံသားရဲ့ဝင်ကြီးလေးဖြစ်ဒူဝင်ကြီးချုပ်လေးဖြစ်သူဒွန်ပလမုတ်ဝန်ထမ်းကနေပြည်တော်ကိုနေချင်းမြန်လာရောက်ကြောင်းသိရှိရပါတယ်ကျန်းပတ်စီကောင်စီကိုကာကွယ်ပေးရန်ထိတွေ့ဆက်ဆံအကြိုးပန်းနေတယ်။ထိုင်းနိုင်ငံသားဝင်ကြီးဒွန်ပရာမုတ်ဝန်ထမ်းဟာယခုခေတ်စဉ်အားကျန်းပတ်မေအောင်လိုင်ကိုနောက်ဆုံးလာရောက်တွေ့ဆုံတဲ့ခေတ်စဉ်ဖြစ်ပြီးအင်ဒိုနီးရှားနိုင်ငံမှာကျင်းပတဲ့အာဆီယံနိုင်ငံသားဝင်ကြီးအစည်းအဝေးမတိုင်မီလာရောက်ခြင်းလည်းဖြစ်ပါတယ်။ထိုင်းနိုင်ငံမှာကဇူလိုင်လ13ရက်နေ့ဝင်ကြီးချုပ်ရွေးပွဲနဲ့အစိုးရတဲ့ကတိတ်မကြခင်အသက်ဝင်လာဖို့ရှိနေတော့ဒီနေ့ခေတ်စဉ်ကနောက်ဆုံးခေတ်စဉ်လို့ပြောလို့ရမယ်။အစိုးရတဲ့တပ်ဖွဲ့ရှိတော့နိုင်ငံသားဝင်ကြီးကလည်းအသိဖြစ်လာမှာဖြစ်ပါတယ်လို့ရန်ကုန်ခေတ်သတင်းရင်းမြစ်မြစ်ကပြောကြားခဲ့တာပါ။ထိုင်းနိုင်ငံသားဝင်ကြီးလည်းဖြစ်သူဝင်ကြီးချုပ်လည်းဖြစ်သူဒွန်ပရာမုတ်ဝန်ထမ်းဟာစစ်ကောင်စီနိုင်ငံသားရဲ့ဝင်ကြီးကိုဖိတ်ခေါ်ပြီးမြမရေးဆွေးနွေးပွဲကိုလှုပ်ဆောင်ခဲ့တာကြောင့်နိုင်ငံတကာအပြင်းအထန်ဝေဖန်မှုကိုလည်းခံနေရသူလည်းဖြစ်ပါရယ်ဆက်လက်ပြီးဘကိုရန်ရေသာရှင်မြို့ပေါ်ကလာဝကယုံကိုဖောက်ခွဲတိုက်ခိုက်ခဲ့ရမှာစစ်သားနှုတ်ဦးတည်ဆုံခဲ့ကြောင်းဒေါမင်းသားရေသာရှင်ပီဒီယာကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုထားတာပါဇွန်လ9ရက်နေ့ညနေ 6:39 မိနစ်မှာရေသာရှင်မြို့ပေါ်ကလာဝကယုံကိုတန်တော်မြောက်ပိုင်းထူးတည်တာတခွဲလေးဒေါမင်းသားညီနောင်ဖွဲ့ကဖောက်ခွဲတိုက်ခိုက်ခဲ့ပြီးစစ်သားတို့နေရာမှာရင်ပွဲချင်းပြီးတည်ဆုံသွားကကျန်တဲ့ဦးမှာလဲဆေးရုံကိုပို့ဆောင်စဉ်လမ်းတော်မှာတည်ဆုံးခဲ့ကြောင်းသိရပါဗျ။ရေတာရှင်မြို့ပေါ်လာဝကရုံပေါ်ဝတ်ထိတ်ကိုအဝေးထိုင်ပိုင်းတလုံးဖောက်ခွဲလိုက်တာ။ကင်းဘတ်စစ်ခွေးနှောင်နေရာမှာရင်ပုံကြကရုံးဆောင်သူလက်ပြတ်သွားတယ်။စစ်ခွေးတကောင်ကတော့နေရာမှာရင်ပွဲချင်းပြီးတည်သွားပြီးတကောင်ကတော့ဆေးရုံတင်တာလမ်းတော်ထင်တည်သွားတယ်လို့ဒေါမင်းသားရေတာရှင်ပီဒီကတာဝန်ရှိသူကပြောဆိုထားပါဗျ။အဲ့နောက်မှာတော့စစ်ကောင်စီရဲ့နေပြည်တော်ကိုတံပြန်ထိုးစစ်တဲ့စစ်စင်များပြင်ဆင်နေတယ်လို့ KNY မျိုးသားမကောက်ွယ်တဲ့ KNY ရဲ့ဥက္ကဋ္ဌခွန်ဗီတို့ကပြောကြားလိုက်ပါဗျ။လွန်ခဲ့တဲ့3လကစပြီးကင်နီဒေတာအထူးသဖြင့်ပင်လောင်ဖေကုံဘက်ကမြေပြင်အား1000ကျော်အပြင်လေချောင်းကားတစ်စင်နေပြည်တော်ကိုကာကွယ်စစ်ကောင်စီကအပြင်းထန်ထိုးစစ်ဆင်ခဲ့တယ်လို့၎င်းကပြောကြားခဲ့တာပါစစ်ကောင်စီရဲ့နေပြည်တော်ရန်ကိုကျွန်တော်တို့ဘက်ကခုခံကာကွယ်တိုက်ခိုက်ဖို့အတွက်အဓိကလိုအပ်တဲ့လက်နက်ခဲယမ်းတွေကိုဖြည့်တင်းနိုင်မှုအင်မတန်မှရည်ကြီးပါတယ်စစ်ကောင်စီကပြင်ခဲ့တဲ့3လလုံးလုံးဖြူအားတစ်ဘက်ပင်လောင်ဘက်ကနေဖေကုံမြို့ပြီးရင်တော့ဒီမော့ဆိုဘက်ကိုထိုးဖောက်ဖို့အကြိမ်ကြိမ်စ조사ခဲ့တယ်အင်အား1000ကျော်သုံးပြီးမှခြေမုံရည်တွေအဆက်မပြတ်လုခဲ့တယ်လေရင်တွေနဲ့ပေါ့ဒါပေမဲ့ကျွန်တော်တို့ဖြူကတစ်ဘက်ကခုခံကာကွယ်နိုင်ခဲ့တယ်။အခုချိန်မှာကျွန်တော်တို့ဘက်ကခုခံကာကွယ်နိုင်အောင်နဲ့မပြေတော့ပဲတိတက်ပိုကောင်တွေစစ်ဆင်ရေးတွေပြင်ဆင်နေပါတယ်လို့ခင်ရတဲ့ဥက္ကဋ္ဌကရှင်းပြခဲ့ပါတယ်။ဒါကြောင့်ခင်ရတဲ့ဖြူကအတင်းလောက်ခံတင်းရင်းများရဲ့ပုံမအားကောင်းတဲ့စစ်ဆင်ရေးတွေပေါ်ဆောင်ရဲ့မောင်းပြအလက်တွေအားဖြစ်တင်နိုင်ရင်ခင်နေမဲ့ Facebook page ကနေသစဉ်ပေါ်ဝင်ဖြစ်တင်ပေးရလဲမြစ်တာရက်ခံထားပါတယ်။ဖြူကတစ်ဘက်ကိုမောင်းပြအလက်တွေအားကူနိုင်ဖို့အတွက်အထုလုခံလုပ်ပါတယ်။ဒီစစ်စင်ရေးတွေကတော်လည်း2023ရဲ့အလှည့်ပြောင်းတွေဖြစ်လာနိုင်မှာဖြစ်တဲ့အတွက်ဒီမောင်းပြန်တွေကခံမှန်းကြီးတင်းတောင်းထိပါဝင်ကူညီနိုင်ဖို့အထူးတိုက်တွန်းလိုပါတယ်လို့ခွန်ဗီတို့ကပြောကြားခဲ့ပါတယ်။အာနာသိန်းစစ်တပ်ကိုတော်လည်းရမှာ KND တပ်ပေါင်းစုတွေကအောင်မြင်မှုတွေများစွာရရှိနေပြီးမကြာသေးမီကပဲမဲဆဲမြို့ကိုလည်းရရှိခဲ့ပါတယ်။ထို့သူလမ်းများလုံးနေပြည်တော်တို့ဆိုရမှာလဲ KND ကဖောက်တဲ့လမ်းဟာအတူဆုံးတော့အဖြောင်ဆုံးတော့အကျယ်ဆုံးတော့မြန်လမ်းမကြီးဖြစ်ကြောင်း KND ရဲ့ KND အိမ်မက်ကအသိပေးထားတာပဲဖြစ်ပါတယ်။ဒီသတင်းကြောင့်လေးဒီကောင်တို့တော့ပါပဲခင်ဗျာ။အားလုံးပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေခင်ဗျာ။